ဘာလို့လဲကျုပ်ဘဝတတလုံးမမအတွက်ကောတားတော့ကောကောင်းနေသူတယောက်ဖြစ်ခဲ့တာပဲလေလူပဲဗျာအမြဲတမ်းတော့ဘယ်မှန်နေပါ့မလဲလူဘဝမှာနေရင်နဲ့ကောင်းတာလဲကြုံမနိုင်တယ်လို့မကောင်းတာလဲကြုံမှာပဲဒီမားလေးတစ်ခုနဲ့အားလုံးကပြစ်တင်ဝေဖန်နေကြတော့မှာလားအိမ်နောင်တစ်ခုတိဆောက်ပေးအဲ့ဒီအိမ်နောင်တစ်ခုမြဲအောင်ဘာပဲဖြစ်ဖြစ်ကြိတ်မိတ်နေရတော့မှာလားမငင်းခွေရတော့ဘူးလေလားအဲ့ဒီအိမ်နောင်မြဲအောင်အနည်းငယ်မစွတ်စူးစမ်းနေရတော့မှာလားပစ္စည်းတစ်ခုဝယ်ပြီးတော့မကောင်းတော့အစ်စ်လဲဝယ်လို့ရသေးတာပဲအဲ့ဒီအစ်စ်လဲဝယ်လိုက်တဲ့အရာပိုနှစ်တက်လို့ရွေးချယ်ပြီးတော့မှားလားကျုပ်ဘဝတစ်လျှောက်လုံးမှာဒီမှားတစ်ခုကတော့ရှက်စရာမရှိမမှန်ကန်ကန်နေလာတာပဲဟုတ်ပါတယ်မမပေါ့မှားခဲ့ပါတယ်အဲ့လိုမှားလို့လဲကွာရှင်းကြရအောင်ဆိုတော့ဘာလို့မှားတာလဲဘာလို့ကွာရှင်းရမှာလဲဆိုပြီးအားလုံးကပြစ်တင်ထောက်ပြပြောဆိုနေကြတာပဲလေအိမ်တော်ကြီးပေါက်ပြန်လာတယ်လူတော်မတိုးတော့ဘူးလေလားတားသမီးရဲ့အမြင်မှာမကောင်းဆုံးကပါခဲ့တောင်နေတယ်အမြင်ကမှခပြားပြစ်မှာလားနေပြောလို့ပြီးပြီလားဟမ်နေဒီစကားတွေကိုဒီဝီရောနေပြောခဲ့လားဒီဝီနဲ့နင်းနဲ့အပတ်ရွယ်ကွာခြားမှုကိုနဲ့အုံနောက်ညံ့ရေးကွာခြားမှုစင်းသားစင်ကြင်တို့တရားကွာဟမှုကိုနဲ့ကအဲ့လိုတော့မကွာဟာလားဟာလားဟမ်မားနဲ့အတိညာအမားဆိုတာဘာလဲအတိညာဆိုတာဘာလဲနေဒါလည်းတော့မခွဲခြားတတ်ဘူးလားမားရဲ့ဆိုတာကိုတိတိနဲ့နေမလို့အဲ့ထဲမှာနစ်မျောနေရတာလေအဲ့ဒါနစ်ပြင်းခြင်းစိတ်မရှိဘူးလူဆိုတာအမားနဲ့တော့ကြုံကြမှာပဲအေးဒါပေမဲ့လုတ်ချင်တာကိုလုတ်ပြီးရက်တက်တဲ့အချိန်မှာရက်တက်ရတယ်ကိုကိုတိုင်ကမှားပါတယ်ဆိုတော့သိလို့ဝန်ခံပြီးရတော့မှာနေ့မှာဘာလို့ရက်တက်မှုအပြင်ပါမလာတာလဲဟမ်အပြင်ရဆိုတာရှိတော့မပြတ်ဘူးအေးနေပြောသလိုပဲအိမ်တော်ရေးတစ်ခုဆိုတာတိဆောက်ပြီးဝိုင်းအပတ်လုံးမြဲကိုမြဲရမယ်မမဆိုလို့ဒါပေမဲ့တစိအချင်းချင်းချက်လုံးလို့ဆိုပြီးတိဆောက်ထားတဲ့မိသားစုဆိုတဲ့သုံးမြောက်ပြိကံတောက်မှာကိုတယောက်တည်းမပြောလို့ဆိုတဲ့ခံစားချက်တစ်ခုတည်းနဲ့နှစ်တပ်ပေါ်ပဲမရှိဘူးပေးမှာကိုယ်မိခိုနေတဲ့ကြံလက်တော့လည်းနေငဲ့ညာပေးတက်ရတယ်အေးလူတိုင်းစိတ်အလိုလိုက်လို့ရတာပေါ့စိတ်အလိုဖြစ်ချင်တိုင်းသာလိုက်ချင်တိုင်းလိုက်နေရမယ်ဆိုလို့ရှိရင်အမားရဆိုတာမှလေဖြစ်ချင်တိုင်းဖြစ်နေတော့မှာပဲအဲ့ဒီအမားရမဖြစ်ဖို့ဆိုတာအိညာနဲ့ထိန်းရတယ်အေးနေနို့ယောက်ျားတွေကလည်းနေပြောသလိုတဘာဝအရာမိန်းမတွေကိုထပ်ပြီးချစ်နိုင်သေးသလိုမာတော့လူမိန်းမတွေရောယောက်ျားချောချောလေးတွေမြင်တဘောမကြဘူးလေလားဟမ်အေးဒါပေမဲ့မာတော့လူမိန်းမတွေကလည်းမာတော့ရဲ့စိတ်ကိုမာတော့အသိနဲ့ထိန်းတယ်ဘယ်တော့မှအမှားမခံဘူး